ဝိယဝခန္ဓာကိုချိုးရင်းတဲ့လူတွေလည်းတထဲမှာရှိတယ်ရှိတယ်ရှိတယ်ပြီးတော့ငြိမ်မမီတဲ့လူကတထဲမှာရှိမရှိဆိုတာကအခုပဲတက်တဲ့မင်းအောင်မင်းအောင်လိုင်းပဲကြည့်တယ်မင်္ဂလာပါဘူးဒါအခုဟာတော့ဒါကျွန်တော်တို့မလုံးဖြစ်တာကြာပြီဖြစ်တဲ့အဲတင်းတင်းရှားရှားကုန်းပါများဒါဟိုတလောကလည်းဒါယင်းဒီတိကျန်းသူတွေကပေါ့နော်ဒီအစီအစဉ်ကမလုံးဖြစ်တော့ဘူးလားပေါ့နော်အဲ့သူတို့မေးချင်တဲ့ဟာတွေရှိတယ်ဆိုပြီးတော့ပြောလာတော့ဒါအဖွင့်လေးနဲ့ပြန်ပြောမယ်အဲကျွန်တော်အဲ့မှာရှာတဲ့အချိန်မှာအဲသူတိချင်လို့မေးထားတဲ့ဟာတွေမှာစိတ်ဝင်စားစရာကောင်းတဲ့ဟာလည်းရှိတယ်ပြီးတော့အလွဲလေးပေါ့နော်အဲ့ဒါလေးလည်းပြောလို့ရမယ်ကျွန်တော်တိတယ်တိရဲ့ဘိုးစီမှာရှိလိမ့်မယ်ပေါ့နော်အဲ့ဒါဗာလဲဆိုတော့သူကမေးကုန်းပေါ့နော်သူကဝေးရပါခန္ဓာကိုယ်ချွတ်ယွင်းတဲ့သူတွေငြင်းရင်မမီတဲ့သူတွေတခုခုပေါ့နော်ဘုံမှာအဲစစ်သားမဖြစ်တဲ့လူတွေအဲအဲ့လိုလူတွေတဲ့တက်ထဲမှာရှိလားတဲ့ရှိလားပေါ့နော်ပြီးတော့ဒါရှိတယ်ဆိုရင်ရောဘာကြောင့်ရွေးတာလဲပေါ့နော်အဲစီမင်းစီကန်းနေတော့တတ်မှတ်ထားတာရှိပေမဲ့ဒါမျိုးလူတွေရှိတယ်ဆိုရင်ဘာကြောင့်ရွေးတာလဲဆိုသိချင်ဝေးရပါကြုံခဲ့လားဝေးရပါဝေးရပါခန္ဓာကိုယ်ချိုးရင်းတဲ့လူတွေလည်းတက်ထဲမှာရှိတယ်ရှိတယ်ရှိတယ်ပြီးတော့ငြင်းရင်မမီတဲ့လူကတက်ထဲမှာရှိမရှိဆိုတာကအခုပဲတက်တဲ့မင်းရောမင်းအောင်လိုင်းပဲကြည့်လိုက်လေညင်မမီတဲ့လူတက်စစ်တက်ထဲမှာရှိလားမရှိလားဆိုတာမင်းအောင်လိုင်းပဲကောင်အရင်ဆုံးကြည့်လိုက်ကောင်အရင်ဆုံးကြည့်လိုက်ကျန်တဲ့ကောင်တော့မပြောနဲ့တော့ဘူးနော်ကျန်တဲ့ကောင်မပြောနဲ့တော့အဲ့လိုမျိုးပေါ့အဲ့တော့ဒီဟိုမွေးရပါခန္ဓာကိုယ်ချိုးယွင်းတဲ့လူတွေရှိတယ်ရှိရတော့ तू ကဘာကြောင့်ဟိုဟာဖြစ်လဲဆိုတော့ဒီညင်မမီတဲ့လူတွေလည်းရှိတယ်တက်တိုင်းတက်တိုင်းမှာ तू ကဟိုဟာလောက်ရှိရယ်900ခိုင်နှုန်းနဲ့1000ခိုင်နှုန်းကြားကတော့ तू อ่ะရှိတယ်ရှိတယ်ဟုတ်အဲ့ကွင်းကျင်တော့ရှိတယ် तू တက်ကိုတို့တက်တွေရောက်တဲ့အခါမှာ तू อ่ะဟို view မှုလာစစ်တော့ဆိုလို့ရှိရင်ဟိုဟာပေါ့အဲ့ဒီခြေနှန်းထွက်ဖို့ဆိုပြီးတော့မှာစစ်တွဲဝစ်ဆုံနဲ့ view မှုကလာစစ်တယ်ဟုတ်လာစစ်တော့ကိုတို့ကတန်းစီပြီးတော့မှာပေါ့လူကလည်းမပြည့်ဘူးမပြည့်တော့မပြည့်ပြည့်အောင်ပါမဲ့ကောင်တွေအကုန်လုံးထည့်ထားတာထည့်ထားတော့ view မှုအလိုတယောက်ချင်းအဲ equipment တွေပါလိုက်ကြည့်ပေါ့လိုက်ကြည့်ပြီးတော့ရေဘူးဟိုရေဘူးတွေပါရေဖြည့်လာပါညာပေါ့ကြည့်တာကြည့်တဲ့ချိန်မှာ तू อ่ะအဲ့တယောက်ကိုသွားပြီးတော့မှရေဘူးရေဆန်းတော့ဟိုဟာမှာရေဘူးကလှုပ်နေပေါ့ရေမရှိဘူးအဲ့ရောက်နေမင်းရပါဘူးရေမထည့်တာတော့ ਨੇ ကျွန်တော်ဖေးလာမှထည့်ပါမင်းဖေးရမင်းဖေးရမမာလဲဆိုမတိသေးဘူးတဲ့ကျွန်တော်အဖေလာမှရေဖြည့်ပါအဲ့ရောက်နေမင်းကောင်ချင်းနေရောကောင်းလားဟိုဘာမို့လက်ခါပဲမကောင်းဘူးလို့တော်အဲ့ဒါတွေကဘလို့ကနေသွားပြီးတော့မှဆပြီးတော့ဖြစ်ကြတယ်ဆိုတော့ဟိုအရင်တော့ဟိုဒါတန်းရှိလက်ထက်ကတည်းကဒီကိစ္စတွေကဘလို့ပါလဲဆိုဟိုတစ်ခေါက်လည်းပြောဦးတယ်အရေးအတွက်မှအရေးချင်းတို့ဆိုပြီးတော့မှ तू ကခေါင်းနေရတည်ခဲ့တာဟိုတည်ခဲ့တော့ तू ကအရေးအတွက်ကိုအရင်ဆုံးပြင်အောင်စုမယ်စုတာဟုတ်စုမယ်ပေါ့စုပြီးကမှ तू ကအရေးချင်းကိုရအောင်တိဆောက်မယ်ဆိုပြီးကမှအရေးအတွက်ကနေအရေးချင်းကိုသွားတာသွားတော့အရေးအတွက်ရအောင်အရင်ဆုံးစုဖို့အတွက်ကမင်းရရတဲ့ကောင်ကိုခေါ်တော့တာဟုတ်ဟုတ်အဲ့လိုမျိုးပေါ့နော်အပြီးအဲ့ဒီနောက်ဒီမင်းအောင်လိုက်လက်ထက်ကြတော့တခါထပ်ပြီးတော့မှဒေးတက်ပို့ဆိုးသွားတာဗာလဲဆိုတော့ तू ကကြစ်တာတာအောက်ကိုတာကြစ်တာ तू ကဒီတသားတိဘယ်နှယောက်စုလို့ရမှာတယင်းမှုဆိုလို့ရှိရင်ယာရုတိုးပေးမယ်တလားတယောက်လေးလားဘက်မှာ၄ယောက်လေးလားဘက်မှာ၄ယောက်ယာရုတိုးမထောက်ခံဘူးယာရုတိုးမထောက်ခံဘူးဘာညာဆိုအဲ့ဒါရန်ကုန်မှာကိုယ်စလဲတွေလှုပ်ဟိုးမှာမန္တလေးမှာကိုယ်စလဲတွေလှုပ်နေလိုက်ပြီးတော့ဝဲရတာဝဲတဲ့အခါကျတော့ तू ကအစင်းညာအောင်မြင်သွားအောင်ကြီးလေစူသွားကြီးကလည်းယူတဲ့ကောင်ခေါ်လာခဲ့ရင်ပထမပေးလိုက်ဟုတ်တယ်တင်းနှန်းနဲ့ထဲပေးဟုတ်တယ် तू ကမျက်လုံး73ချက်တွေပါလေကသွားဟုတ်တယောက်ဆိုလို့ရှိရင်ကြုံမှုတာပေါ့နော်ဒီကောင်ဟိုဟာဒီတန်းစီပြီးတော့တစ္ဆာဆိုတဲ့ချိန်မှာကိုတို့ဒီအရာရှိတွေကတရေးပေါ်ကြီးအထားချုပ်တစ်ခွဲမှမဟုတ်လို့ရှိရင် तू ကအလန်နိုင်ဘက်ကိုမျက်နှာမလှည့်ရဘူးဒီစကွက်ဘက်ကိုပဲမျက်နှာလှည့်ရတာပေါ့စစ်တီတွေနဲ့မျက်နှာရှင်းနိုင်ပေါ့ညံနေတမ်းစီတို့မနဲ့တမ်းစီတို့ဆိုလို့ရှိရင်လည်းဒီတိုင်းပဲပေါ့တယင်းမူတန်းလာမသာလေနောက်ဘက်ကိုပြန်လှည့်ပြီးတော့မှအလေးပြုတာပေါ့နော်ဒီတိုင်းပဲပြုတော့စစ်တီတွေနဲ့မျက်နှာရှင်းနိုင်ပြီးတော့ဒီကောင်ကသစ္စာလေးချက်ဆိုတဲ့အချိန်မှာလိုက်မဆိုးဘူးဒီကောင်ပါသက်တော့လည်းမလှုပ်ဘူးပေါ့နော်တဲ့အားနဲ့သွားပြီးတော့မှတမ်းစီပြီးွားတဲ့ခါကျတော့ဒီကောင်ကသွားမေးရင်မင်းသစ္စာလေးချက်ဘာလို့လိုက်မဆိုးလဲကျွန်တော်သစ္စာလေးချက်မရဘူးအမေဘာလို့မရလဲကျွန်တော်တို့ဆရာကြီးရတဲ့ဟိုဟာမဖြစ်လို့ဆိုပြီးတော့မှာတဲ့တင်းတန်းချောင်းရောက်တဲ့အချိန်မှာကျွန်တော်အဆင်မပြေလို့ဆိုပြီးတော့မှာသူ့အိမ်မှာပဲခေါ်ထားတာတဲ့ဟိုတင်းတန်းချောင်းဆရာကြီးကသူ့အိမ်မှာအဲ့လိုမျိုးထမင်းချဲပါညာပေါ့ခြံတန်းချင်းလို့အိမ်တန်းချင်းလို့ပေါ့နော်ဒီလိုမျိုးအိမ်ကူးပဲထားထားတာထားထားပြီးတော့တင်းတန်းဆင်းမဲ့နေကြာမှာယူနီဖောင်းဝတ်ပြီးတော့မှာဒီကောင်ကိုပေးပြီးတော့တင်းတန်းဆင်းလိုက်တာအဲ့လိုကောင်ကြီးတထဲကို
chắc cũng bù lại là suy quá thì lấy chi cho anh luôn lâu rồi anh luôn lâu rồi thì con chỉ là để giá gà lên mà bị u anh luôn miêu bỏ nó quá biết đấy đi phía trên nhà rồi mày hay về ô mi cái đẹp mà thôi xin này bù đi làm đẹp mà thôi xem ông thu đây nó chi xem ông thu đây nó đua ngô chi ngô này đấy gì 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 này đấy anh đang xí ra đấy đúng mà ai bớt số quen này tôi vậy biết gì điều thâu thâu lại thâu gì bài ai đây mà ai gì điều ô đua tất cả bài gì đấy tất cả gì gì điều bài ai thế mà chú nhà ngang bộ bún đi bài ai nhà ngang bộ bún đi bài biểu bồi bún đi bài tôi đã yêu thà khai giang người ta biến nó đi phải đi lâu bao nhiêu thời gian phải đi lâu để khai giang biến đi giờ khai mấy cái đi ô nếp bù bị sốt đau bù rồi mỗi giờ bị đau rồi nếp bù nó phải là chân này ô nếp đau bù rồi xem nhiều rồi bao giờ bỏ nó nãy giờ khai giang tiếp mình ao mà thay mình nãy giờ lối xin à xem lúc đấy nhảy đu đu phải đi lâu hay sao đều khó bị ở não đấy yeah khoi nào luôn chứ, xong đến đá bà bao lâu rồi, cho nó bôi phim, đá phu bôi nè, khai ra đánh gì bị đánh gì quen, tụi mày đánh phim rồi, tụi đánh gì quen mà thay ngồi bị chơi chơi nghe à, ai khai ra đua tao chơi rồi, anh luôn miêu đi bọn nó, mày hay chi vậy, tại vì tao đánh mà đua, xe cái này nó nghe cái này chả mà rồi, chi vậy, đi ra bôi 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 đâu vậy, để cho tao đi mà luôn chứ, đua, ô, ngắm mũ đã khoe. Dạ, ta quay đều ném về bên đó. Ngắm mũ ta quay, ta quay, anh luôn nhiều đi à? Anh nói, anh ta quay còn này chỉ là mũ mũ dùng này thôi à? Bây ta quay là quay đi về anh luôn. Tú ta đây mà đúng là ném về dưới ly này xí à? Anh luôn mình hôm qua cháu mi ông mà thoát tòa vì, dạ, tiêu ra sau tòa đi vì, à, bây giờ hoàn thành thoát tòa để xử lý xin à? Bây ta quay là chỉ là yêu ta quay à? Anh luôn nhiều bọn nó, anh nói, còn này xí đang khó lý xin này, em đang. Hoa phi đấy bọn nó, đâu khác gì đấy. Kén sao mà thôi chứ, kén hoa bẹ, yến du làm bẹ gọt lem mà sao, có lúa bẹ gọt đem lem rồi. Hoa bẹ gọt nấu khai thái rồi mà đi, đối thái gì này còn là gì? Nhưng mà bảo luôn là kén sao này, em mê liền hoa bẹ gọt gì à? Mía gì bọn nó, à, nãy mày đi phô đâu bị béo luôn chứ này, để cho rồi luôn chứ, hoa phi này, tôi ye mới à bà, tôi ye visa út, nay này thêm mà rồi bọn nó, mía gì bà đấy, đại gia rồi. Lần đuổi về, cho nó mấy ông này mà chịu, ai cái này gì chứ này, đi sao hiểu, ấy luôn, phải cả, là cho nó tết đấy mà cũng đuổi là, cũng vừa luôn bọn nó, bắt mắt tết mà rồi lại luôn về, thì con cho gì á, cho gì á rồi con, ấy con ấy luôn, chết tinh mà biểu, ấy luôn bọn nó nhảy tinh mà biểu, mà khai trang tôi à, giá sỉ luôn bà luôn biểu là bọn nó, trong tết của, trong hoa bọn ngã ra ngã là để ai ngã ra là ngã ra ngã làm gì ai còn đi à tôi cũng phải để trong xe nào giao là tôi đã biết chuyện nào tôi đã nhận đi xong là nhà làm để làm giao là giao là cho dân này hiện tại là cho dân cũng không làm việc được tôi rồi giá sỉ lô vào rồi khai đi hậu này tôi dễ quá đi mà đi ăn sao tôi hậu tôi hậu này hoa giao về chuyện này tôi phải lấy về tôi là bố kiếm phải gặp chuyện phía đó là hoa mì đó xong đi vài mì là ai cũng đã bồi đi à, xin lại là trong xin lại đủ bồi đi à, bọn nó mía, tôi có đủ bồi luôn bọn nó mới được cho là, ê, mình nói không phải giàu đã là, con đi mà tiêu đi, không phải là cảm giác, giàu mới nói rồi bà con mới làm mới tiêu, ê, mình nói dây đà không mà, bồ kia không phải, tôi là không quan hệ toàn lại, sao khác là mà biểu là, à không quan hệ toàn lại, tiếc là toàn lại, ai bạn mà, ê, mình nói xem video khác mà dù đã lại được vào lâu rồi, lâu bây giờ thì còn đi, giàu là gì, khác này cũng là gì điều, hả, gì, nó bây giờ tôi cho cô thì chẳng biết mình gì mà bây giờ à giờ thì họ nên đuổi ra khỏi đó là phải khai mà mới được đuổi ra khỏi thế biết gì để thế bà thế rồi senior là giàu là đó họ đấy không ta phải không biết gì để bà lên nhà lên bọn nó à giờ mà mua được thì đi ra senior gọi là vô lại để bọn nó senior gọi là vô lại để đuổi ra khỏi này mà khán thế ra bà nhà mấy phụ nữ đuổi ra lên bọn nó à giờ mà à mình này bà phụ nữ nhà bọn nó hao quá đấy thế vừa hao quá thì còn chỗ gì anh đuổi lại đến đấy còn đi chơi cái nhà mình bọn anh khai ra là anh lo đem mua vô này mình chỉ mình anh đi vô luôn vô anh lo bọn nó thì ghê đấy mà tôi nhảy mà mì đào bọn nó, tao nấu cũng ngon này quá. Đàm ấy luôn luôn nhiều điều, thế nên mà quét khăn nhà để bọn anh thay thay đào bọn nó. Ngã chỗ ở phố mòn nó vào xuống đó, đi đó, đi xoay đại đi, cao cao rồi gì đi. Ở đây thì đã toàn nuôi gà thì mà quét, nuôi gà thì cho mà cho quét. Ở đây thì tôi chả thấy nào đấy. Sau nhà thì rồi xuất hiện là sao rồi này là, đi con phá con lấy bọn nó, ai chỉ làm biêu biêu này, phá mà không chết được luôn vậy. Tôi lấy bọn anh quá, anh luôn nhiều chuyện này, tôi nhảy này mà tiêu diệt luôn. Ấy luôn bọn anh nhiều lời là gì, biết anh luôn. Thế là mà rồi ta khá đi học chung là tôi ạ. Cho nó ai sẽ khám, ai sẽ khám chế ả là bọn nó, ai sẽ khám cũng mà giàu được. Thì hòa bởi vì lộ biểu mà khó giàu như chế ả là bọn nó. Đã xung mũi, đã xung mũi chế ả. Ai đi học và tên anh đó là cho nó tỏa là. Tỏa là ai giàu, ai mà giàu mà. Dù đi mà làm gì, giàu đà đấy, hòa bọn nó, nhân lý giàu giàu đà rồi.
ေးပေါ့နော်အဲဆရာကြီးနဲ့ပဲစကားပြပါပြောအဲနောက်နေ့ကျမှကျွန်တန်းစီပြီးတည်ကျင်တာလေးမေးမမှပဲပေါ့အဲအဲ့လိုလိုညဘက်ရောက်တော့ဟာကျွန်တော်တဲပေးရနေသွားတာဦးဒီကောင်အဲ့လိုငေါကင်းဆောင်အောင်ငေါကင်းဆောင်အောင်ဆိုတော့တဲပေးရနေသွားပြီဂလုံးဂရန်ပေါ်ရီဝင်တိုက်လိုက်ဒီဟာတွေပြုတ်ကြလိုက်တဲ့တဲခေါင်မိုးတွေဝင်တိုက်သွားလိုက်ဟာတနက်တွေလွတ်ကြလိုက်အဲ့ဒီကောင်ဘာဖြစ်နေလဲဘောတော့အဲပြီးမှထွက်ကြည့်လိုက်မှဟာအဲ့ဒီကောင်ဘလို့ဖြစ်လို့လဲဘောမူးနေရကျွန်တော်မူးနေထင်းနေရဟောအဲ့လိုဟိုဆန်းဒီဆန်းအဲမီးလဲကျွန်တော်ထိုးထားပြီးရဗျာတိရကျွန်တော်မီးထိုးပြီးထွက်သွားတာဟောထွက်သွားအဲ့ဟာကိုဒီကောင်အဲ့လိုလိုက်ဆန်းနေသူ့တနက်ကိုလိုက်ဆန်းနေအဲ့ဒီကောင်ဘာဖြစ်တာလဲမသိဘူးဘောနော်ဟောဒီကောင်မူးပြီးတော့မှဘာအဲ့မှာအဆရာကြီးလောက်ဘာညာနဲ့ခေါ်ကြအဆရာကြီးဟာရောက်တယ်ဘယ်ကောင်ဒီကောင်ကင်းချပြပြီလဲဘာဖြစ်လဲညာဖြစ်လဲဟာကင်းမချအောင်လားဘောတော့ရဲဘောဘောနောက်ကျမှဆရာကြီးကိုမေးကြမှသူကကြက်မြက်တင်ညစုံမမြင်ရဘူးနည်းနည်းမှောင်သွားပြီဆိုရင်လည်းသူကမျက်လုံးမမြင်ရတော့အဲ့လိုမျိုးဖြစ်တဲ့ဟာကိုဟာစစ်သားလာဖြစ်နေဆိုတော့ကျွန်တော်တော်တော်အံ့ဩတာကြာအဲ့ဒီကောင်အဲ့လိုပဲနှစ်ဖူးတွေပါလေဆိုတော့ပေါက်ပြဲသေးရမလားဟိုတဲဆောင်တွေပါလေနဲ့တိုက်ပြီးတော့လေတနက်တွေပါလေမမြင်ဟာငါဒီကောင်တွေလည်းငါဘလို့နေရမှာလဲဘောနော်အဲ့လိုပုံစံမျိုးသူ့ကိုကင်းနဲ့ချလို့မရဘူးကင်းဦးလည်းချလို့မရဘူးဘာချလို့မရဘူးနေကင်းမဲ့ချလို့ရနောက်ဆိုတော့ဘုံက6နာရီနဲ့10နာရီကင်းဦးဆိုလဲသူက6နာရီဆိုမှောင်နေပြီ6နာရီ9နာရီဆိုမှောင်သွားပြီဆိုသူဘာမှမမြင်ရတော့အဲ့တော့ကမတို့ ਈ ထိုင်နေအောင်ကတွေ့ပါမရှိဘူးကွာဟာအတော်တော်အဲ့ကောင်ကင်းမဆောင်ခိုင်းနေကျွန်တော်ကကြောက်သွားသေးရမှာဟာတကယ်မလွယ်ဘူးကွာအဲ့လိုမျိုးပုံစံမျိုးနဲ့ဟိုကဖြစ်တဲ့အဖွဲတွေကကျွန်တော်တက်တိုင်းပါကိုတွေ့ဘူးလေအဲ့ညာခုနပြောတဲ့အဖြေပြောရမယ်ဆိုရင်တော့ရှိတယ်ပေါ့နော်ဒါခန္ဓာကိုယ်မွေးရပါခန္ဓာကိုယ်ချိုးရင်းတဲ့သူတွေငြိမ်မီတဲ့သူတွေပြီးရင်မျက်မျက်73ချက်နဲ့တိုက်ဆိုင်ပြီးတော့စစ်ဆေးတယ်ဆိုပေမဲ့အဲ့ထဲမှာပါတဲ့ဟာတွေဒီဖြစ်နေတယ်ဆိုရင်တော့မှထည့်ပေးလိုက်တာရှိတယ်အဲ့ဒါကတော့တဲမှုတွေကသူတို့ရဲ့လိုအပ်ချက်ရပါနော်အာဟွာဒီမှာညှိပြီးတော့စူဆောင်ရေးဒီမှာညှိပြီးတော့ဗောနော်ခြေဘွားပြားလုံးလည်းထဲ့တယ်အကြောတွေထုံးနေလည်းထဲ့တယ်အဲမျက်စိတွေဆွေဆောင်နေလည်းပါတယ်အဲပြီးတော့ခုနလိုဘဘူးခုနပြောပါလေ6လတစ်ကြိမ်ဆေးစစ်တာလားဆေးစစ်တာပေါက်ကြရတွေဆစ်ပြီးတော့ပြန်သွားတယ်ပြောမေးချင်တာမေးဖြေချင်တာဖြေလိုက်တယ်အမှန်ကြီးချစ်သွားတယ်ပြန်သွားတယ်ဘာမှတေချာစီစစ်ပြီးတော့လောက်တာမဟုတ်ဘဲနဲ့အင်အားရဖို့အတွက်အရေးအတွက်ရဖို့အတွက်ပဲလောက်ခဲ့တာဖြစ်တဲ့အတွက်ဒီလိုလူမျိုးတွေလည်းရှိလာတယ်ဆိုတော့ဟာဘူးဒီညနေပြောချင်ပါလေဗျအားလုံးပဲကျေးဇူးတင်ပါတယ်Thank you.